our date. Wait, where is she? Just kidding. We follow the rules. I waved out on the balcony. She waved back. I told her she looked beautiful. You look beautiful! ပရိသတ်များအလုံးပဲမင်္ဂလာပါညီမပလက်ဖောင်ပရိသတ်တွေအခုလိုကိုဗစ်ကာလမှာ stay at home နေနေရလို့မစွန့်တော်ဘူးလို့မထင်ကြပါနဲ့နော်မထင်မှတ်ထားတဲ့အတွေ့အကြုံတွေကြောင့်ဆောင်းသွားကြတဲ့ချက်စရာအတွေ့အကြုံတွေအကြောင်းကိုဒီတစ်ပတ်ရဲ့ရှာရှာပူပွေးအစီအစဉ်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟစ်တစ်ရိုမီယိုနဲ့ဂျူလီယက်လို့တင်စားကြတဲ့အီတလီကအတွေ့အကြုံအကြောင်းကိုအရင်ဆုံးပြောပြပါမယ်ကိုဗစ်လိုင်းပြင်းထန်နေတဲ့မတ်လတုန်းကအီတလီမှာ stay home lockdown ချလိုက်ပါတယ်အဲ့ဒီအချိန်မှာလူတိုင်းဟာအိမ်ထဲမှာပဲနေကြပါတယ်ညနေဘက်ဆိုရင်ရန်ဒါရီမှာနေပြီးတော့တချင်းသားထောင်သားတွေလုပ်ကြတာပါမီကလက်တဲ့လေပါ့အိုလို့ခေါ်တဲ့အသက်38နှစ်အရွယ်အမျိုးသားနဲ့ပေါ်လာညန်လီဆိုတဲ့အသက်40အရွယ်အမျိုးသမီးတို့ဟာဝရန်ဒါကစတဲ့ဇလန်းလေးတစ်ပုဒ်ဖြစ်ခဲ့ပါတယ်မီကယ်ဟာကွန်ပျူတာ ID ပညာရှင်တယောက်ဖြစ်ပြီးတော့ညန်လီကတော့အရှင်နေတယောက်ပါသူတို့နှစ်ယောက်ကတိုက်ခန်းတစ်ခုထဲမှာအတူတူနေကြပေမဲ့တစ်ခါမှမတွေ့ဆုံဘူးကြပါဘူးညနေဘက်ဝရန်ဒါထွက်တဲ့အချိန်မှာမီကယ်ဟာခုနှစ်ထပ်မှဖြစ်ပြီးတော့ညန်လီကတော့အောက်ဖက်မျက်စောင်းတို့6ထပ်မှပါသူတို့ဟာညနေဘက်6နာရီဆိုရင်တချင်းထပ်နားထောင်ကြရင်းနဲ့တယောက်နဲ့တယောက်သတိထားမိသွားကြတာပါ Instagram မသုံးတဲ့မီကယ်ကညန်လီရဲ့ Instagram account ကိုအပ်ဖို့အတွက်ချက်ချင်းအကောင့်အသစ်လုပ်ပြီးတော့ follow လုပ်လိုက်ပါတယ်သူတို့နှစ်ယောက်အများဘက်တွေမှာ Instagram ကနေစကားပြောကြပါတယ် Instagram ကနေစကားပြောရတာကြတဲ့အတွက် WhatsApp ကိုပြောင်းသုံးခဲ့ပြီးတော့တန်ရောစင်တွေတိုးလာခဲ့ကြတာပါဒီဟုံးကာလာပြီးတဲ့နေလာမှာတော့သူတို့အမီးနာကပန်းချံမှာပထမဦးဆုံးတွေ့ကြပြီးတော့တယောက်နဲ့တယောက်ဖက်ပြီးတော့အနမ်းတွေဖလေခဲ့ကြပါတယ်။ဝရန်ဒါကနေစတဲ့ဇလန်းလေးဟာအခုဆိုရင်နှစ်ယောက်စလုံးလက်ထပ်ဖို့တောင်စီစဉ်နေကြပြီဖြစ်ပါတယ်။အိမ်မှာပဲနေနေပြီးမဲ့ဝရန်ဒါလေးတော့ထွက်တည်ကြပါအောင်။ကိုယ်လည်းတွေ့ချင်းတွေ့မှာပေါ့။တယောက်နဲ့တယောက်နဲ့အနီးဝေးနေကြရင်ချစ်တာတွေရော်သားတတ်တယ်ဆိုပြီးပြောနေကြပါတယ်။တကယ်ရောအဲ့ဒါကအမှန်ရဲ့လားဆိုတာကိုတော့အခုဆုံးတွဲကိုကြည့်လိုက်ကြပါ Nikki Doran နဲ့ Gabby Angelini တို့ဆုံတွဲဟာ Down Syndrome ဆိုတဲ့ရောဂါကိုခံစားနေရတဲ့ဆုံတွဲပါသူတို့နှစ်ယောက်ရဲ့တွေ့ဆုံမှုကစမ်းကြဲလာပါတယ် Down Syndrome ဟောပြောပွဲမှာအမှတ်မထင်တွေ့ဆုံခဲ့ကြပြီးတော့ပွဲပြီးတဲ့နောက်မှာကိုနေတဲ့နေရာကိုပြန်သွားခဲ့ကြရပါတယ်ဒါပေမဲ့ပထမတစ်ခေါက်တွေ့ဆုံတဲ့အခါမှာကလေးကရင်းနှီးခဲ့ကြတဲ့နှစ်ယောက်သားဟာနောက်တစ်ခေါက်မှလည်းတွေ့ခွင့်ရဖို့အတွက် Nikki ကအဲ့ဒီပွဲကိုထပ်သွားခဲ့ပါတယ်သူတို့ရဲ့ဇာတ်လမ်းဟာ online ပေါ်မှာတင်မဲ့အနေဝေးပြီးတော့နေနေရတာမျိုးပါသူတို့နှစ်ယောက်ဟာတယောက်နဲ့တယောက်နဲ့မြစ်တာရှိနေကြပေမဲ့နေရာဒေသမတူလို့ခွဲပြီးတော့နေနေရပါတယ်။သူတို့ရဲ့မိခင်တွေကသူတို့ကို surprise လုပ်ဖို့အတွက်ပြင်ဆင်ခဲ့ကြပါတယ်။အဲ့ဒါကတော့ Gabby ကို Nikki ရှိတဲ့မျိုးစုကို Nikki မသိအောင်ခေါ်ဖို့ပါပဲ။ Nikki ကိုတော့သူ့ရဲ့အမေကတငယ်ချင်းတယောက်ကိုသွားကြုံမယ်ဆိုပြီးတော့လေစိတ်မှအတူတူစောင့်ထိုင်းထားကြပါတယ်။မထင်ထားတဲ့မြင်ကွင်းကတော့ Nikki ကိုတကယ် surprise ဖြစ်စေခဲ့တာပါ။အနေဝေးပြီးနေနေရတဲ့ Down Syndrome ရောဂါတဲ့မျိုးဟာအပြင်မှာသူတို့အမေတွေရဲ့စီစဉ်ပေးမှုနဲ့တွေးလိုက်ရတဲ့အချိန်မှာပဲအရန်ပျော်ရွှင်ခဲ့ပြီးတော့ပွေးဖက်နေခဲ့ကြပါတယ်။သူတို့နှစ်ယောက်ဟာကော်ဖီဆိုင်လေးဖွင့်ဖို့ကိုလည်းနှစ်ယောက်အတူတူလုပ်ကင်ထားကြပါတယ်။အမေဝေးတာဟာတကယ်တော့သွေးမအေးစေပါဘူးဆိုတာကိုသူတို့အတွဲကသက်သေပြသသွားတာပါ။တိဟုံးအချိန်မှာဘယ်လိုမျိုးဒိတ်လုပ်လို့ရမလဲဆိုတာကိုဒီအတွဲကိုကြည့်ကြည့်လိုက်ပါ။ကိုဗစ်မွေလို့အိမ်ထဲမှာပဲနေနေရတဲ့နယူးယောက်ကဓာတ်ပုံစရာJeremy Coam ကသူ့ရဲ့တိုက်မြင့်တဲ့ချင်းဆိုင်ပေါ်ကကောင်မလေးတယောက်ကိုစတင်သတိထားမိခဲ့ပါတယ်။အဲ့ဒီကောင်မလေးကတိုက်ခေါင်ကိုတည်းမှာအမြဲတမ်းလေးကျင်နဲ့လုပ်ရင်းကနေတတ်ပါတယ်။ Coam ကအဲ့ဒီကောင်မလေးကိုသဘောကျသွားပြီးတော့ဒိတ်လုပ်ဖို့နီလန်းရှာခဲ့ပါတယ်။သူ့ရဲ့ drone ကိုတုံးပြီးတော့ဖုန်းနံပါတ်ကိုကောင်မလေးစီရောက်အောင်ပို့ခဲ့ပါတယ်။သူ့ရဲ့နီလန်းဟာတကယ်အလုပ်ဖြစ်ခဲ့ပြီးတော့ကောင်မလေးကသူ့ကိုလည်း message ပြန်ပို့ခဲ့ပါတယ်။သူတို့မျိုးရဲ့ဒိတ်လုပ်မှုတွေဟာအခုလို COVID ကာလမှာဆက်မှတ်ထားတဲ့နီလန်းတွေအတိုင်းပါပဲ။ညနေစာအတူတူစားဖို့ကိုခိုအမ်ကကောင်မလေးရဲ့အခန်းပေါ်ကိုအကူအညီတောင်းခဲ့ပြီးတော့အကုန်ကြခံပြင်ဆင်ပေးခဲ့ပါတယ်။ခိုအမ်ကသူ့ရဲ့တိုက်ဆိုရနာအပေါ်မှာနေနေပါတယ်။သူ့ရဲ့ခေါင်မလေးတိုရီစကနာရာလာကတော့တိုက်ခေါင်မိုးတက်မှာနေပြီးတော့အတူတူညနေစာစားကြပါတယ်။ဆိုရှယ်မီဒီယာသုံးပြီးတော့ဗီဒီယိုကောနဲ့အတူတူဒိတ်လုံးကြတာကကြည့်တဲ့သူတွေလည်းပျော်ဖို့ကောင်းပါတယ်။နောက်ဆုံးတစ်ခုကတော့တိုရီနဲ့အတူတူလမ်းလျှောက်ထွက်ဖို့ကိုခိုအမ်ကထပ်ပြီးတော့ကြံတဲ့နီလန်းမှာအဲ့ဒါကတော့လေပူပေါင်းကြီးတဲ့ကိုလေထိုးပြီးတော့အထဲကနေလမ်းလျှောက်ဖို့ပါ။OM ကအထဲကိုဝင်ပြီးတော့တိုရီနဲ့တူတူလမ်းလျှောက်ထွက်ကြတာကဒီကာလမှာတကယ်ပဲဒီလိုတွေ့ရမှလို့ပါပဲသူတို့ရဲ့ဗီဒီယိုကိုစစ်တာမှာတင်လိုက်တဲ့အခါမှာတော့လူ60လောက်တောင်ကြည့်ကြတာပါကိုဗစ်ကာလမှာဒိတ်လုပ်ဖို့စူးစမ်းနေကြတဲ့သူတွေအခုလိုနီးလန်းအနေနဲ့စူးစမ်းကြည့်ကြဖို့တိုက်တွန်းချင်ပါတယ်ဒီတစ်ပတ်ရှာရှာဖို့ဝေခန္ဓာမှာတော့နည်းနည်းလေးချစ်ဖို့ကောင်းတဲ့ romantic ဆန်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးလိုက်တာပါနောက်တစ်ပတ်တွင်မှာလည်းမတူညီတဲ့ဘလိုအကြောင်းအရာလေးတွေတင်ဆက်ပေးနေအောင်လဲဆိုတာညီမ platform ကိုဆက်လက်အားပေးကြည့်ရှုပါအောင်လို့ပြောချင်ပါတယ်။အားပေးကြတဲ့လူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။